ရန်ကုန်မြို့တော်စီမံသားရေးကော်မတီရန်ကုန်မြို့ပြအမွေနှင့်ထိန်းသိမ်းဆောက်ရှောက်ရေးဖွဲ့နှင့်မြမမျိုးသားလီကျောင်းလိုင်းတို့ပူးပေါင်းဆောင်ရွက်မှုဖြင့်အပြာရန်ကမိပြကိုရန်ကုန်မြို့ကျောက်တရားမြို့နယ်ကန္နလဲအမှတ်104ရှိရခင်ပုံမီဘာမကုံသွေးကော်ပိုရေးရှင်းလီမိတက်ယခုမြမအမျိုးသားလီကျောင်းရုံးချုပ်တွင်အောက်တိုဘာ31ရက်နေ့ကတက်ဆင်ခဲ့ပါသည်ခင်နတို့ရန်ကုန်တိုင်းဒေသကြီးဆိုရဖွဲ့ဝင်ဝီကြီးချုပ်ဦးဖြိုးမင်သိရန်ကုန်မြို့ပြအမွေနှင့်ထိန်းသိမ်းရေးဖွဲ့မှတာဝန်ရှိသူများမြမအမျိုးသားလီကျောင်းရုံးချုပ်မှတာဝန်ရှိသူများနှင့်ဖိတ်ကြားထားသူများတက်ရောက်ခဲ့ပါသည်သမိုင်းဝင်နေအဆောင်တွေကိုထိန်းသိမ်းဆောက်ရှောက်သည့်သဘောအနေဖြင့်မြို့ပြအမွေနှင့်အပြာရန်ကမိပြကိုတက်ဆင်ခြင်းဖြစ်ကြောင်းရန်ကုန်မြို့ပြအမွေနှင့်ထိန်းသိမ်းရေးအဖွဲ့ချုပ်စီမံချက်အရာရှိဦးသူရင်ကပြောပါတယ်။အပြာရန်ကမိပြတွေကမြို့ရဲ့သမိုင်းကိုသိစေတဲ့အရာတွေဖြစ်ပါတယ်။ကျွန်တော်တို့ကဒီအပြာရန်ကမိပြတွေကိုကျွန်တော်တို့ဒီ2014ခုနှစ်အစပြီးတက်ခဲ့တာအခုဆိုရင်34ခုနှစ်ကြာရှိခဲ့ပြီ။အဲ့တော့ဒီကိပြားတွေကိုစိတ်ဝင်စားလေ့လာနေတဲ့လူတွေလည်းရှိပါတယ်ကျွန်တော်တို့ကျောင်းသားတွေအနေနဲ့လည်းဒီကိပြားတွေကိုသူတို့ရဲ့ဒီစာတမ်းပြုစုမှုတွေနောက်တစ်ခုကလေ့လာမှုတွေမှာလည်းဒီကိပြားတက်ထားတဲ့စာအုပ်တွေဆိုပြီးပို့ပြီးအာရုံစိုက်ပြီးလေ့လာလာရှိလာတယ်နိုင်ငံတကာကလည်းဒါကိုစိတ်ဝင်စားလာပါတယ်ကျွန်တော်တို့အရှိတောင်အရှာမှာဒီကိပြားတွေကိုဒီလိုရှင်ဦးနဲ့တက်နေတာဆိုရင်ကျွန်တော်တို့နိုင်ငံကဒါရှင်တန်းအရှိနေပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီကိပြားတွေတက်ရှင်အပြင်ကတော့လို့တမိုင်းကိုလည်းပို့တိလာမယ်အမွေနဲ့ကိုလည်းစားရှောက်တက်လာမယ်ပြီးတော့ကျွန်တော်တို့လူငယ်ကြီးကြားမှာလည်းအမွေနဲ့ဆိုတဲ့စကားကပို့ပြီးတော့ပေါပေါရအောင်ရှိလာဖို့လို့လည်းကျွန်တော်မျှော်လင့်ပါတယ်အောက်တိုဘာ31ရက်နေ့ကရန်ကုန်မြို့ကန္နာလန်တက်လျှောက်တတန်းရီစုံစားအုပ်များထက်တွင်တစ်ခုပါဝင်ဖြစ်သည့်မြန်မာမျိုးသားလီကျောင်းလိုင်းရုံးချုပ်ကိုမြန်မာမျိုးပြအမွေနဲ့အဆောင်တစ်ခုဖြစ်သတ်မှတ်ပြီးမြန်မာအင်္ဂလိပ်နှစ်ပါးသာပါအပြာရန်ကမီးပြဘလူးပရက်ကိုတက်ဆင်ခဲ့တာဖြစ်ပါတယ်ဒီရန်ကုန်မြို့ဆိုတာတကယ်သမိုင်းကြောင်းရှိခဲ့တဲ့မြို့ဆိုတာလည်းပြီးလာတာဒါတစ်ချက်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီမွေနေ့ကိုထိန်းသိမ်းဆောက်ရတဲ့နေရာမှာလည်းအများကြီးသူကပုံမှုစိတ်ဝင်စားလာဖို့လည်းယူရပါတယ်ဒီအဆောက်အုံတွေကထိန်းသိမ်းရမယ့်အဆောက်အုံတွေဖြစ်တယ်ဆိုတာကိုပြီးလာမယ်ဆိုရင်ဒီအဆောက်အုံတွေကိုအသုံးပြုနေတဲ့လူကရောပါမယ်ပြည်သူတွေကရောဒီမွေနေ့ထိန်းသိမ်းဆောက်ရတဲ့နေရာမှာပို့ပြီးတော့အာယုံစူးစိုက်လာမယ်ပို့ပြီးတော့လည်းစိတ်ဝင်စားလာမယ်လို့ကျွန်တော်တို့ကမျှော်လင့်ပါတယ်ခင်ဗျာရန်ကုန်မြို့မြောက်အမွေနေထိန်းသိမ်းရေးအဖွဲ့ကရန်ကုန်ရှိအမွေနေအဆောက်အုံများတွင်အပြာရန်ကမိပြများတက်ဆင်ခြင်းလှုပ်ဆောင်မှုများကို2014ခုနှစ်ကစတင်လှုပ်ဆောင်ခဲ့ပြီးယခုမြမအမျိုးသားလီကျောင်းရုံးချုပ်တွင်34ခုမြောက်တက်ဆင်ခဲ့ခြင်းဖြစ်ပါတယ်